ဒီရက်အပဲဆုံးကိုသူ့ဘက်ကတောင်းယူတဲ့အကြောင်းပြောထားတော့ပါ။ဒ
ီလိုဆုံးဆုံးသိစားတာခொညာနေအတွက်အဖြစ်ရေလေဘောလေးဆိုကြတယ်နော်ရေလေဘောလေးအချိန်ကမှနောက်ကဇာတိဘက်ကလည်းတရားပွဲကြီးကုသိုလ်တက်တဲ့မြင့်မြတ်ကျင့်ပါပူဇော်နိုင်ကြတဲ့အတွက်ဝန်တာလို့နောက်ကလို့လာတဲ့တရားအတွက်လည်းတရားပွဲကျင့်ပါဖို့ရန်အတွက်ဆံပန်တော့ကြိုးစားနေကြပါတယ်ကြိုးစားတဲ့အတိုင်းအောင်မြင်ဖို့ဒီကောင်ရှိပြီမယ်လို့ညွှန်ပြထားပါတယ်နော်ဒါကတော့ဖြစ်ပေါ်သွားတဲ့အခြေအနေပါသို့တော်ဒီဖြစ်ပေါ်သွားတဲ့အခြေအနေမှာနောက်ကအခက်အခဲလေးတစ်ခုတွေ့လာတာကစမ်းစားဖို့နေရာလုံးလုံးလောက်လောက်ပြည့်ပြည့်အစုံစုံမရှိခြင်းသဘောပုဂံအစရှိတဲ့ပြည့်စုံဝိတုတွေကပြည့်ပြည့်အစုံစုံမရှိခြင်းဆိုတဲ့ဒီအကြောင်းပြတ်တဲ့အခြေဖြစ်ညကတုန်းကဘုန်းကြီးထံသင်ချက်ပြီးဆင်းနေလျောက်ထားကြတယ်ဒီလိုလျောက်ထားတဲ့အပိုင်းမှာဘုန်းကြီးဘက်ကလည်းဒီလိုပဲကိုယ်ကိုဆောင်သောအပြည့်လည်းဒီကြောင်းအခန္ဓာကျင့်ပါတဲ့အပိုင်းမှာဆရာတော်သံဃာတော်ဒီသုတိတုတ်ပြောဖြင့်ဆန်းဆန်းဆိုင်ရတဲ့ဆိုတဲ့လုပ်ငန်းတွေနဲ့မဖြစ်ချင်တဲ့အတွက်ရှင်သာမဏေများကိုဘုန်းကြီးတို့ဖောက်တော်ရမှာဆန်းလုံးနဲ့စနစ်တောင်းတင်မှာပြုလုပ်ထားသလိုရှင်သာမဏေများကိုလည်းပါရမီဆန်းလုံးဖို့ညကတော့ဘုန်းကြီးကအစီအစဉ်ပြီးပြည့်ပြားတယ်ဒီစီရင်ကဒီဆရာတော်ဥယျာရကိုရမဟာမြေကျောင်းထဲမှာဥပုနေဝါခင်းကာလမှာအမြဲတမ်းသုဆုံးမှပြီးတော့လိုက်နာပြုကျင့်ရေတဲ့အစီအစဉ်တရားလေးဖြစ်ပါတယ်။ထိုစီရင်တိုင်းရှင်သာမဏေများကိုသံဃာချင်းကိစ္စဖြင့်သံဃာချင်းဆိုတဲ့လုပ်ငန်းကိစ္စကိုပူးပေးဆောင်ရွက်ခဲ့တယ်ဆိုရင်သုံးပြရတဲ့လုပ်ငန်းကိစ္စတွေပုဂံခွက်ရောက်ရှားဖွေရတဲ့ကိစ္စတွေသံသာဖို့နေရာမလုံလောက်တဲ့ကိစ္စတွေအထိုင်လျောက်ပြည်လည်သွားနိုင်တယ်လို့ညွှန်ပြပါတယ်နော်။ဒီမျိုးလေးကျအတိုင်းနဲ့တရားကြီးတွေကိုလည်းညကဘုန်းကြီးအကြံဉာဏ်ပေးခဲ့ပါတယ်။အကြံဉာဏ်ပေးတဲ့အတိုင်းနဲ့ဒီလိုစတဲ့အကောင့်တင်ဖို့ကြိုးစားခဲ့ပါတယ်ဖြစ်မဖြစ်တော့မသိဘူးနော်။အဲဒါကြောင့်ဒီလိုအခက်အခဲလေးတွေကိုလုံလုံကူကူဖြည့်ဆင်းလို့ရတဲ့ဤစနစ်ဖြစ်ဒီခုလိုစကြံပွဲတစ်ခုမှာဝင်ဝင်ပြီးညီညာညာဆောင်ရွက်ဖို့တော့မိစ္ဆာရက်ခံပါတယ်နော်နောက်တစ်ခုကဆရာတော်ဘုရားများကိုကြိုဆိုရမယ်လုပ်ငန်းကိစ္စကြိုဆိုရမယ်လုပ်ငန်းကိစ္စမှာမန္တလေးကဆရာတော်များနဲ့ရန်ကုန်မှဆရာတော်များဒီနေ့မှာတိုက်တို့အညွတ်အနီးစိမ့်နဲ့ပြမနေဆုံးဖုံးပြတော်မူရပါတယ်ခဏကတက္ကသိုလ်တော်ကျောပြည့်ရဲ့အရာကတော့7နာရီ15မိနစ်မှာသုံးစိမ့်နဲ့တင်နေသံတော်ဆိုင်မှထွက်ခွာတော်မူလာကြပြီဆိုတဲ့သတင်းဖြစ်ပါတယ်။တိုက်တို့ချင်းနဲ့ပြန်မှအကြံကအဖြစ်တွက်ကြည့်မယ်ဆိုရင်တိုက်တို့ချင်းနဲ့ပြန်မှဘီလင်းကိုတနင်္လာဘီလင်းနဲ့သထုံကနိုင်ဝဲကျော်ကျော်မိနစ်၄၀ကသထုံကနေပြီးတော့မိုးသမကိုတနင်္လာမိနစ်၃၀စသည်ဖြင့်ဒီလိုရေးတွက်ကြည့်မယ်ဆိုရင်တော့လမ်းမှာလည်းမနာဘူးဆိုရင်တော့ခီး3နာရီခန့်သာသာမောင်းနေရမှာဖြစ်ပါတယ်။ဒါကြောင့်မုဒ္ဓမကကံကို3နာရီပတ်ဝန်းကျင်3နာရီကြောကြောခန့်ရောက်ကြည့်ရင်လို့ပြောနေပါတယ်။မုဒ္ဓမကကံကို3နာရီကြောကြောခန့်ရောက်ကြည့်ခဲ့ရင်မောင်းမြင်ကကံကိုလည်း3နာရီဘွဲနဲ့3နာရီကြာပတ်ဝန်းကျင်လောက်လောက်ကြည့်ကြလို့လည်းပြောနေပါတယ်။ဒုနီယာမှစောင့်ဆိုင်ပြီးတော့ဘုန်းကြီးတို့ဝန်ကြီးဆရာတော်များကိုကြိုဆိုကြရပါဖြစ်ပါတယ်။ကြိုဆိုဖို့အချိန်ကြီးနေလဲအားလုံးအဲ့ဒီလောက်သာပြီးပြီလို့ခေါင်းကြီးတို့ကလည်းထင်ပါတယ်နော်ပြီးတော့ဒီနေရာမှာဩဝါဒအနေနဲ့ခေါင်းကြီးပြောနေတာကတော့တတိယမှာနတ်သားတဥ္ကမြတ်စွာဘုရားတခင်ကိုယ်တော်မြတ်ကြီးစီတော်ကြောင့်တဲ့တော်မှာလင်းတော်သံဃာတော်မူခဲ့သံဃာရောအချိန်ခါမှာကိုယောင်ကိုဝါထွန်းလင်းတော့ပါဆိုဖြင့်ဆင့်တဲ့လာပြီးခြင်းတွေကိုတယောက်ထားတဲ့သံဃာကြီးပါပဲဒီနတ်သားကမြတ်စွာဘုရားကိုပါလာရောတယောက်ထားတယ်ဆိုတော့မြတ်စွာဘုရားခொနပါသောတရားတို့ဒီယဟန်တော်တို့အဖို့မစွတ်ရုံနိုင်တဲ့အပရိပါဏိယတရားတွေဖြစ်ပါတယ်ဆိုပြီးတော့အပြောင်းထားကြ။ဒီခொနပါသောတရားကြီးကယဟန်တော်တွေအတွက်သာရင်မစွတ်ရုံစေနိုင်တဲ့တရားတော့မဟုတ်ဘူး။သာနာတော်ကိုကြည်ညိုလိမ့်သာစွာဖြင့်ကိုယ်ပဲသိကအနေနဲ့သံဃာဓမ္မဤအဖို့ဥပဒကဥပဒကမဤအဖို့နဲ့မဇ္ဈိယနိုင်စေတတ်တဲ့တရားတွေဖြစ်ပါလေ။ဒီတရားခုနှစ်ပါးကဗာလိလဲလို့ဆိုတော့နံပါတ်၁သတ္ထုဂါရဝတ္တဘုရားရှင်ပေါ်၌ယောဒီလေးစားမြနိုးနေတဲ့စိတ်ဓာတ်ဖြစ်ခြင်း။နံပါတ်၂ဓမ္မဂါရဝတ္တတရားတော်အပေါ်၌ယောဒီလေးစားမြနိုးနေတဲ့စိတ်ဓာတ်ဖြစ်ခြင်း။
နံပါတ်3သံဃာဂရဝတံသံဃာရောမြတ်အပေါ်၌ယုတိ50မြတ်တို့နေတဲ့သိက္ခာရှိခြင်းနံပါတ်4သိက္ခာဂရဝတံသီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်ခေါ်တဲ့ကျင့်စဉ်3ရအကျင့်မြတ်တရားတွေအပေါ်၌ယုတိ50မြတ်တို့နေတဲ့သိက္ခာရှိခြင်းနံပါတ်5သမာဓိဂရဝတံလောကီသံသမာဓိဝိပဿနာသမာဓိလောကုတ္တရာသံသမာဓိခေါ်တဲ့သမာဓိတရားတွေနဲ့ယောဂီလေးကမြတ်လို့နေတဲ့အစိတ်သာရှိခြင်းနံပါတ်6သောဘသတ္တတာဆုဆုံးမှအလွယ်ကူခြင်းနံပါတ်9ကလျာဏမိတ်တ္တာမိကောင်းဆွေကောင်းဆရာကောင်းသမားကောင်းရှိခြင်းဆိုပြီးအင်္ဂါ9ချက်နတ်သားကတင်ပြလျောက်ထားခဲ့ပါတယ်ဒီလျောက်တဲ့ချက်ကိုဘုရားရှင်ကနောက်ဒီနေ့သမဒနာပလိတ္တမဟိဟန္တော်တို့ကိုတဖန်ပြန်လည်ပြီးဟောကြားတော်မူပါတယ်။ဟောကြားလိုက်တဲ့အချိန်ခါမှာအရှင်သာရိပုတ္တရာဂရောမြတ်ကြီးကလည်းထိုတရားနာပရိသတ်တွေထဲမှာပါဝင်လျက်ရှိနေပါတယ်။ထိုတရားကိုဟောတော်မူပြီးတဲ့အခါဘုရားရှင်ကိုရှင်သာရိပုတ္တရာဂရောမြတ်ကြီးကဘုရားရှင်ဟောကြားတော်မူတဲ့ဒီတရားတော်ရဲ့အနဲ့အဘိဓိတွေကိုသတိတော်ဤတို့ဤပုံအဖြစ်နားလည်သိရှိပါတယ်ဆိုပြီးတော့ပြန်ပြအထောက်ထားပါတယ်။တို့လျောင်းထားချက်ကိုလည်းဘုရားရှင်ဘက်ကအတည်ပြုလိုက်ပါတယ်နော်။ပြီးတော့ဒီနံပါတ်1သတ္ထုဂရဝတ္တဆိုတဲ့အချက်နဲ့ပတ်သက်ပြီးသင်္ကတိဘုဒ္ဓကုရမညာကြီးကဘယ်လိုလျောင်းထားတယ်ဆိုတော့မိမိကိုယ်တိုင်ကဘုရားယရဏအပေါ်နဲ့ယုတိလိသမြတ်လို့နေတဲ့သိက္ခာလည်းရှိခြင်း။ဘုရားယရဏဘုရားအပေါ်နဲ့ယုတိလိသမြတ်လို့နေတဲ့စိတ်နေသိက္ခာတို့ရဲ့ဂုဏ်ကျေးဇူးကိုရှင်းမစကားပြောကြလိမ့်ရှိခြင်း။အကြံအစသောပုဂ္ဂိုလ်တွေကအကြံရဘုရားယရနာအပေါ်၌ယုံကြည်လေးသောမြတ်လို့နေတဲ့သိက္ခာမရှိကြဘူးဆိုရင်ဒီပုဂ္ဂိုလ်တွေကိုဘုရားယရနာအပေါ်၌ယုံကြည်လေးသောမြတ်လို့နေတဲ့သိက္ခာတည်းဖြစ်ပေါ်လာအောင်ကောင်းစွာဟောကြားကြတာအဆုဆုံးမှအလျက်သိက္ခာတည်းကိုခင်ဗျားမမဆောက်တည်နေခြင်းအကျိုးကျသောပုဂ္ဂိုလ်တွေကဘုရားယရနာအပေါ်၌ယုံကြည်လေးသောမြတ်လို့နေတဲ့သိက္ခာတည်းအပြည့်အဝရှိနေပြီဆိုရင်သောပုဂ္ဂိုလ်ရဲ့တန်တမတိုင်းတဲ့အလွန်ကုသိုလ်တရားတွေထပ်ခါထပ်ခါတိုးပေါ်တော့ဘုရားယရနာပေါ်နဲ့ယုတိလိသမြတ်တို့နေတဲ့ကုသိုလ်တရားတို့ရဲ့ဂုဏ်ကျေးဇူးတွေကိုရှင်းမစကားပြောကြားခြင်းဆိုပြီးတော့ဘုရားယရနာနဲ့ပတ်သက်လို့အချက်၃ချက်အလားတူပဲတရားယရနာနဲ့ပတ်သက်လို့လဲဘုရားယရနာနဲ့မိမိကိုယ်တိုင်ကယုတိလိသမြတ်တို့ချင်းတရားယရနာအပေါ်၌ယောဂီလေးကမြတ်လို့နေတဲ့စိတ်ကြကိုရှင်းမစကားပြောကြခြင်းတရားယရနာအပေါ်၌ယောဂီလေးကမြတ်လို့မှုမရှိတဲ့ပုဂ္ဂိုလ်တွေကိုလည်းတရားယရနာအပေါ်၌ယောဂီလေးကမြတ်လို့မှုဖြင့်သင်္ဆာဖြစ်ပေါ်လာအောင်ဟောကြားပြတာဆုဆုံးမှလည်းစိတ်ကြသည်ခိုင်မာသွားအောင်ဆောက်တည်စေခြင်းတရားယရနာအပေါ်တရားယရနာအပေါ်၌ယောဂီလေးကမြတ်လို့နေတဲ့စိတ်ဓာတ်တွေပြည့်ပြည့်ဝဝရှိနေတဲ့ပုဂ္ဂိုလ်တွေကိုလည်းယောတရားယရနာပေါ်၌ယောဂီလေးသမြတ်လို့နေတဲ့ကုသိုလ်စိတ်ဓာတ်တို့ရဲ့ဂုဏ်ကျေးဇူးကိုရှင်းမစကားပြောပြောခြင်းဆိုပြီးတော့အချက်၃ချက်အလားတူပဲသံဃာယရနာအပေါ်၌ယောဂီလေးသမြတ်လို့နေတဲ့စိတ်ဓာတ်ရှိတဲ့မိမိကိုယ်တိုင်ကလည်းစိတ်ဓာတ်ရှိခြင်းသံဃာယရနာအပေါ်၌ယောဂီလေးသမြတ်လို့နေတဲ့ဒီစိတ်ဓာတ်ဒီကုသိုလ်တရားတို့ရဲ့ဂုဏ်ကျေးဇူးတွေကိုရှင်းမစကားပြောပြောခြင်းသံဃာယရဏအပေါ်၌ယောတိလိသမြတ်လို့မှုမရှိတဲ့ပုဂ္ဂိုလ်တွေကိုလည်းသံဃာယရဏအပေါ်၌ယောတိလိသမြတ်လို့တဲ့စိတ်ဓာတ်တွေတဘောပေါ်ဖြစ်ပေါ်လာအောင်ဟောကြားပြတဲ့ဆုဆုံးမှလည်းသံဃာယရဏအပေါ်၌ယောတိလိသနေတဲ့စိတ်ဓာတ်တွေခိုင်မာလာအောင်ဆောက်တည်စေခြင်းသံဃာယရဏအပေါ်၌ယောတိလိသမြတ်လို့နေတဲ့စိတ်ဓာတ်တွေသင်္ကန်းရှိနေတဲ့တော်ကောင်းတွေကိုလည်းသံဃာယရဏနဲ့ယောတိလိကမြတ်လို့ချင်းဆိုတဲ့ဒီကုသိုလ်တရားတို့ရဲ့ဂုဏ်ကျေးဇူးတွေကိုရှင်းမစကားပြောကြားခြင်းဆိုပြီးတော့ဒီအချက်၃ချက်ဒီ၃ချက်ဖြင့်သူကယရဏသုံးပါအပေါ်၌နားလည်ခဲ့ပါတယ်ဒီနားလည်ပုံလေးတွေကိုသင်ပြဆရာထားတယ်ဘုန်းကြီးတို့ယရဏသုံးပါကိုကိုယ်ဝေရှိကနေတဲ့ယဟန်တော်တွေယရဏသုံးပါကိုကိုယ်ဝေရှိကနေတဲ့ဥပဒကဥပလိကမှတွေဒီဘုရားတရားသံဃာဆိုတဲ့ယရနာ၃ပါးအပေါ်နဲ့ဒီလိုကြီးညိုမြတ်လို့လေးစားနေတဲ့စိတ်ဓာတ်ရှိကြမယ်ဆိုရင်ဆုံးယုတ်ပြည့်စုံမှုဆိုတာမဖြစ်နိုင်ဘူးလို့ဒီလိုဒီသုတ်ခံကပြောဆိုနေတယ်ဒီလိုကြီးညိုမြတ်လို့လေးစားနေတဲ့စိတ်ဓာတ်ဆိုတာဘယ်အဆင့်အထိသွားရမှာလဲဆိုတာကိုနံပါတ်၄အဖြစ်နဲ့သိက္ခာဂရဝတံဆိုပြီးဖော်ပြထားပါတယ်
သီလจิตစဉ်သမာဓိจิตစဉ်ปัญญาจิตစဉ်ခေါ်တဲ့ဒီจิตစဉ်3อย่างအကျင့်များအပေါ်၌တရားတွေအပေါ်၌ယောဒီလေးဇံမြန်လို့ပြီးလက်တွေ့จิตနေတဲ့သူတော်ကောင်းတွေဖြစ်ဖို့လိုတယ်လက်တွေ့မဖြစ်ရင်သီလจิตစဉ်အပေါ်၌ယောဒီလေးဇံတယ်လို့ပါဇက်ကပြောတော်လဲလက်တွေ့မဖြစ်ရင်ယောဒီလေးဇံတဲ့အဓိပ္ပာယ်မမီဘူးသမာဓိจิตစဉ်အပေါ်၌ယောဒီလေးဇံတယ်ဆိုတော့လဲလက်တွေ့မကျင့်ကြရင်လည်းသမာဓိจิตစဉ်အပေါ်၌ယောဒီလေးဇံနေတယ်လို့ပြောလို့မရဘူးဉာဏ်จิตစဉ်တွေကိုတကယ်လက်တွေ့မကျင့်ကြဘူးဆိုရင်လဲဉာဏ်ญาจิตရှင်အပေါ်နဲ့ယောဇဉ်လေးစားနေပါတယ်လို့ပြောလို့မရပါဘူး။ဒါတော့မိမိကိုယ်တိုင်ကသီလจิตရှင်၊သမာဓิจิตရှင်၊ပညာจิตရှင်ခေါ်တဲ့အသိခံ၃ရအကျင့်မြတ်တွေကိုလက်တွေ့ကျင့်လေ။ဒီလက်တွေ့ကျင့်လိုက်တဲ့သီလကောင်းကျေးဇူး၊သမာဓိကောင်းကျေးဇူး၊ပညာကောင်းကျေးဇူးတို့ရဲ့အံ့ဩဝေကောင်းနေတဲ့ကောင်းကျေးဇူးတွေကိုလည်းကြီးမားစွာပြောကြားတတ်တယ်။အကြာကြာသောပုဂ္ဂိုလ်တွေကအကြွေသီလจิตရှင်ကိုလည်းပြည့်ပြည့်စုံစုံမပြည့်ခြင်းကြံကြဘူး။သမာဓိจิตင်ကိုလည်းပြည့်ပြည့်စုံစုံမဖြစ်ကျင့်လိုကြဘူး။ဉာဏ်จิตင်ကိုလည်းပြည့်ပြည့်စုံစုံမဖြစ်ကျင့်လိုကြဘူးဆိုရင်ထိုမဖြစ်ကျင့်လိုတဲ့ပုဂ္ဂိုလ်ဒီအတွက်သီလจิตင်တွေကိုလက်တွေ့ပြင်လာအောင်။သမာဓိจิตင်တွေကိုလက်တွေ့ပြင်လာအောင်။ဉာဏ်จิตင်တွေကိုတကယ်လက်တွေ့ပြင်လာအောင်။ရှင်းမစကားတွေပြောကြပေးခြင်း။ဟောကြားပြတ်တာအစစုံမှပေးခြင်း။သီလจิตင်တွေကိုတကယ်လွတ်တွေ့ကျင့်အောင်စိတ်ဓာတ်တွေခိုင်မာသွားအောင်ဆောက်တည်စေခြင်းသမာဓိจิตင်တွေတကယ်ကျင့်နိုင်အောင်စိတ်ဓာတ်တွေခိုင်မာသွားအောင်ဆောက်တည်စေခြင်းပညာจิตင်တွေတကယ်ကျင့်အောင်စိတ်ဓာတ်တွေခိုင်မာသွားအောင်ဆောက်တည်စေခြင်းဆိုတဲ့ဒီလုံးရဲ့ရက်တွေပြုလုပ်ပေးဒါရင်လားဆိုတော့မကတိဘူးအကြွေတစ်ခက်ပုံပေါ်ကြီးကသီလจิตင်ကိုလည်းဖြူးဖြူးချင်းချင်းဖြစ်တကယ်လွတ်တွေ့ဖြစ်ခြင်းနေတယ်သမာဓိจิตင်တွေကိုလည်းပြင်းပြင်းစင်စင်ဖြင့်အောင်အောင်မြင်မြင်တကယ်လွတ်တွေ့ကျင့်နေတယ်။ဝိညာဉ်จิตင်တွေကိုလည်းတကယ်လွတ်တွေ့အောင်အောင်မြင်မြင်ကျင့်နေကြတယ်ဆိုရင်ထိုကျင့်နေကြတဲ့သီလကုန်ကျေးဇူးသမာဓိကုန်ကျေးဇူးဉာဏ်ကုန်ကျေးဇူးတွေကိုရှင်းမစကားပြောကြခြင်းဆိုတဲ့ဒီလုံငန်းခွေသုံးခုဖြစ်ပါတယ်နော်။ဒါတော့ဒီနေ့ယရဏသုံးခုကိုဘုရားရှင်းပြနေတဲ့ပုဂ္ဂိုလ်မှာဒီသီလจิตင်သမာဓိจิตင်ပညာจิตင်တွေကိုအောင်အောင်မြင်မြင်လက်တွေ့ကျင့်လိုက်လို့အောင်မြင်မှုရပြီဆိုရင်သူအောင်မြင်မှုရနေတဲ့ပုဂ္ဂိုလ်ကြီးရဲ့တရားယရဏအပေါ်နဲ့ယောဇဉ်လေးစားမှုတရားယရဏအပေါ်နဲ့ယောဇဉ်လေးစားမှုသံဃာယရဏအပေါ်နဲ့ယောဇဉ်လေးစားမှုဒီသည်အထွတ်ထိပ်တော့ရောက်ရှိသွားပြီဖြစ်တဲ့အထွတ်ထိပ်တော့ရောက်ရှိသွားပြီဆိုတာကလောကီတဏ္ဍကောအစစ်ကနေလောကုတ္တရာတဏ္ဍကောအစစ်အဖြစ်ကုခတ်သွားပြီလို့ဆိုလိုပါတယ်ဒီလိုလောကီတဏ္ဍကောအစစ်ကနေလောကုတ္တရာတဏ္ဍကောအစစ်အဖြစ်ကုခတ်သွားအောင်လက်တွေ့ကျင့်နေရအတွက်ကြီးပဲပြီးတော့ရှင်းရှင်းသောဖျားကြီးများကနော်နောင်လာနောင်သားလူငယ်များလည်းကျင့်နိုင်အောင်မိမိတို့လည်းကျင့်နေတဲ့ပုဂ္ဂိုလ်တွေတိုင်းတဲ့အလွန်တိုးတက်ပြီးကျင့်နိုင်အောင်ဆိုပြီးတော့ကုလဝိနည်းစံပြပွဲတွေကျင့်ပါကြဒုဝိနည်းစံပြပွဲတို့ရဲ့ကြီးရတဲ့ကဝိနည်းဒေသနာတော်မှာလည်းသိတဲ့သီလအကျင့်စဉ်ပိုင်းတွေကိုဖြူးဖြူးချင်းချင်းကြည့်ကြည့်ဇေလိုတဲ့ဥဒိစ္စဖြင့်ဆွေးနွေးကြတဲ့တိုင်းပင်ကြတဲ့တို့နဲ့တို့ပြောဆိုစရာဆုံးဆုံးမှဘုရားရှိရင်လည်းပြောဆိုကြတယ်ဆုံးဆုံးမှကြတယ်ဒီလိုတင်လာဆိုတော့မကတိဘုသွားနိုင်တဲ့ပုဂ္ဂိုလ်တွေကသွားနိုင်ကြတော့သမာဓိပိုင်းဆိုင်ရာจิตတွေဉာဏ်ပိုင်းဆိုင်ရာจิตတွေကိုသိနေကြပါတယ်သာသနာတော်မှာအရေးကြီးလာတဲ့ဒီသီလဉာဏ်စဉ်ပိုင်းသမာဓိဉာဏ်စဉ်ပိုင်းဉာဏ်ပိုင်းဉာဏ်စဉ်ပိုင်းတွေကိုအောအောင်မြင်မြင်ကျင့်ကြံကြုတ်ကိုပွန်းများအတုံနေတဲ့တရားကောင်းတွေများပြားစွာပေါ်ပေါက်လာစေလိုတဲ့သံဃာဓာတ်ကိုဥတည်လျက်ယခုလိုဝိနည်းစံပြပွဲကြီးတွေကျင့်ပါပြီးတော့ဇွန်လေးပွဲကြီးတွေကျင့်ပါတော့မြူခဲ့ကြခြင်းဖြစ်ပါတယ်။ဒီလိုကျင့်ပါတဲ့မွန်မြတ်သောရည်ရွယ်ချက်ဖြင့်ပြုလုပ်ထားတဲ့ဒီလိုဝိနည်းပြန်ဌာနဒီနေ့ဆလို့ရှိရင်နိတ္တရာဖြင့်အခန္ဓာတို့ဆက်ရောက်လာကြပြီဖြစ်ပါတယ်။နိဗ္ဗာန်တရားကြောခန့်ဖြတ်ကျော်လာတဲ့အပိုင်းမှာရှင်ရှင်သရောပြကြီးများကမိမိတို့နဲ့ခိုက်တန်နေတဲ့သာသနာတော်ကိုထမ်းဆောင်သွားကြသလိုရှိခြင်းယရဏသုံးပါးကိုကိုယ်ဝယ်သိကအနေနဲ့ဥပဒကဥပတိကမ္မဒေယကဒေယကမ္မအပေါင်းတို့ကလည်းမိမိတို့ဖြင့်မိမိတို့အချင်းခံကာလမှာမိမိတို့စွမ်းအားရှိသလိုသန္တာရောအချင်းခံကတည်တံ့ရေးဒီလကျင့်စဉ်တမာရိကျင့်စဉ်ပညာကျင့်စဉ်ခေါ်တဲ့ကျင့်စဉ်သုံးရအကျင့်မြတ်တွေတုတ်တဲ့ဖွံ့ဖြိုးစည်းကားရေးအတွက်ဆောင်ရွက်ခဲ့ကြသလိုဒီနေ့မြင်မောဖြစ်မှာကြွရောက်တော်မူလာကြတဲ့ရတော်သံဃာရောအချင်းမြတ်တို့ကလည်းအလားတူပဲမိမိတို့ဆံယံတန်ကသီလကျင့်ခြင်းသမာဓိကျင့်ခြင်းပညာကျင့်ခြင်းတွေကိုသွားအားကြီးသလောက်ကျင့်ကြံကြုတ်ကိုပွားများအပ်ထုတ်ပြီး
သာရကမအကောင်းတို့ကလည်းဒီသီလကျင့်စေ၊ဓမ္မရီကျင့်စေ၊ပညာကျင့်စေဆိုင်ရာကိုမိမိတို့စွမ်းအားဖြင့်သောအကျင့်ကြံကြုတ်ကိုပွားများအထောက်လျက်ဒီသီလကျင့်စေ၊ဓမ္မရီကျင့်စေ၊ပညာကျင့်စေလို့ခေါ်ဆိုအပ်တဲ့သိက္ခာ၃ရပ်အကျင့်ရပ်တွေတိုင်းတဲ့အလွန်ဆတဲ့တဘို့တို့တဲ့လောအောင်အစက်မပြတ်ဆက်လက်ပြီးဆောင်ရွက်ကြမယ်ဆိုရင်ဘုန်းကြီးတို့သာသနာတော်မြတ်ကြီးအစီခိုင်ကတည်တံကောင်းတည်တံနိုင်တဲ့သဘောရှိပါတယ်သို့သောဒီလကျင့်စဉ်ကိုဖြည်းဖြည်းချင်းချင်းဖြစ်ခြင်းနဲ့ပုဂ္ဂိုလ်တွေလည်းမရှိကြတော့ဘူး၊ယုတ်သိလေးစားမှုလည်းမရှိကြတော့ဘူး။တမာတိကျင့်စဉ်ကအောင်မြင်မြင်ဖြစ်ခြင်းနဲ့ပုဂ္ဂိုလ်တွေလည်းမရှိကြတော့ဘူး၊ယုတ်သိလေးစားမှုလည်းမရှိကြတော့ဘူး။ပညာကျင့်စဉ်တွေကအောင်မြင်မြင်ဖြစ်ခြင်းနဲ့ပုဂ္ဂိုလ်တွေလည်းမရှိကြတော့ဘူး၊ယုတ်သိလေးစားမှုလည်းမရှိကြတော့ဘူး။ဆိုရင်တော့ဒီသာသနာတော်မြတ်ကြီးဟာတစ်ခေတ်ချင်းဆုံးယုတ်ပျက်စီးသွားမယ်သဘောရှိပါတယ်။ဒီနေ့ကြွရတော်မူလာကြဂုံတော်သံဃာတော်တို့နဲ့တကွသာဃာမအပေါင်းတို့ဟာသာသနာတော်အရှင်ခင်ကတည်တံရေးဆိုတဲ့စိတ်နဲ့စိတ်ထားမောင်မြတ်သောစိတ်ဓာတ်တွေကတော့အလုံးရှိကောင်းရှိကြပါလိမ့်မယ်နော်ရှိကြတယ်ဆိုရင်ဘာလို့လဲခုပြောခဲ့တဲ့သာသနာတော်သုံးဖို့သာသနာကိုကိုယ်ဝင်ရှိကနေတဲ့ပုဂ္ဂိုလ်တွေမဆုတ်ယုတ်ကြောင်ဖြစ်တဲ့တရား9ပါးနဲ့ပြည့်စုံအောင်ကြိုးစားဖို့တော့လိုကြပါလိမ့်ဒီပိုင်းတည်းမှာခုနကနံပါတ်5အနေအဖြင့်ဘုရားရှင်ကသမာဓိဃာရဝတ္တဆိုပြီးတော့သီတံွက်ပြီးပေါ်ပြထားပါတယ်။သမာဓိဃာရဝတ္တကလောကီဇန်သမာဓိဝိပဿနာဉာဏ်နဲ့ရှင်းတွင်းနေတဲ့ဝိပဿနာသမာဓိအရိယာမဉာဏ်နဲ့ရှင်းတွင်းနေတဲ့အရိယာမကသမာဓိဆိုတဲ့အဆင့်မြင့်နေတဲ့သမာဓိများကိုရည်ညွှန်းထားပါတယ်။ထိုသမာဓိတွေကိုလည်းယုတ်သိလိစနေတဲ့စိတ်ထားရှိဖို့လိုပါတယ်။သာသနာဝန်တန်ရှင်ရင်ဒီဘက်မှာလည်းတမာတိတရားတော်မြတ်အပေါ်နဲ့ယုံကြည်လေးစားနေတဲ့စိတ်ဓာတ်ရှိဖို့လိုတယ်။သာသနာတော်ကိုယုံကြည်စွာကိုယ်ဝင်ရှိကနေတဲ့ဥပဒေကဥပဒိကမတရားကတရားဒိကမတို့ပဲနိုင်လဲ။ဒီတမာတိကျင့်စဉ်အပေါ်နဲ့ယုံကြည်လေးစားနေတဲ့စိတ်ဓာတ်ရှိဖို့လိုတယ်။ထိုတမာတိတို့တွင်အရိယာမင်းနှင့်ရှင်တွဲနေတဲ့တမာတိကိုဘုရားရှင်ကတမာတိတရားတို့ဖြင့်အတ္တတို့အမြဲဆုံးတရားတို့အဖြစ်ယရဏသုတ်ဓမ္မအတိကျဟောကြားတော်မူလျက်ရှိပါသည်။ဘာဖြစ်လို့လဲ။ဒီအရိယာမင်းနှင့်ရှင်တွင်နေတဲ့တမာတိကကိလေသာအငြိစည်းတွေမှကျင်းဝင်းစင်ကြယ်နေတဲ့တမာတိတစ်မျိုးဖြစ်ပါလေ။ဒုတမာတိရဲ့စွာအကြောင်းဘုရောကောဒုဥတိအရိယာမင်းညာဘုညာတို့ဆိုက်ပြီးတဲ့အချိန်အခါမှာဆက်လက်ပြီးတော့သောတပန်ဒီမင်းညာဘုညာတို့ဆိုက်ပြီးတဲ့အချိန်အခါမှာဆက်လက်ပြီးတော့ဝိပဿနာဘာဝနာကမ္မဋ္ဌာန်းတွေကြီးပြန်တော်လဲအထက်မဲ့အထက်ဘုဂ်ကိုအထက်ဘုဂ်ကိုမရနိုင်ဘူးပဲဆန်းသောတပတ္တိမင်္ဂဘုံညာအစင့်လောက်နဲ့ဘဝကိုအဆုံးသတ်ခေရလို့ဇန်တမာတိတွေကလည်းခင်ခင်ခန့်ခန့်ရရှိထပ်ပြီးတဲ့တော်ကောင်းဖြစ်ခဲ့မယ်ဆိုရင်အောဒီဆုံးအဖြစ်ဒီမဘီလောက်တော့လမ်းရောက်နိုင်တဲ့သဘောရှိသောတပန်အရိယတော်ကောင်းကဇန်ရနေတဲ့သောတပန်အရိယတော်ကောင်းကဒီမဘီရောက်ရှိသွားပြီဆိုရင်သူပြမပြိမတဖန်လူပြည်လူလောကအနတ်ပြည်နတ်လောကတို့ပြန်လျှော့ကြလာရုပ်ဓမ္မတာမရှိတော့ဘူးဒီလိုပုဂ္ဂိုလ်ဒီလိုအရိယာသရောကောင်းမျိုးကိုဇာနအနာဂါမိဆိုပြီးတော့ဒီလိုသာပိကခေါ်ဝေါသုံးဆွဲထားပါတယ်ဓမ္မပြိမပဲအထက်မဲ့အထက်ဘုရင်တင်းတင်းဧကန်ရပြီးတော့သန္တာဝဇိယဒုက္ခတို့အဆုံးသတ်မဲ့ပုဂ္ဂိုလ်တွေဖြစ်ကြပါတယ်သို့တော့မိမိတို့ကစွမ်းအားရှိသလိုအထက်မဲ့အထက်ဘုံညာတို့နှင့်ရှင်တွဲနေတဲ့အရိယာမကသမာဓိတွေကိုပါရရှိကြမယ်ဆိုရင်တော့တိုင်းတဲ့အလွန်တကောနဲ့ဘုရားဖြစ်ပါတဲ့အကောင်းဆုံးပဲဖြစ်တယ်။ထိုသမာဓိတရားဒီအပေါ်၌လည်းယောသိလေးစားနေတဲ့စိတ်ဓာတ်ရှိဖို့လိုတယ်။ဒီတော့ဒီသီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်ခေါ်တဲ့သိက္ခာ၃ရပ်အကျင့်များအပေါ်၌ယောသိလေးစားတဲ့စိတ်ဓာတ်ရှိခြင်းအထူးသဖြင့်အရိယာမနှင့်ရှင်တွဲနေတဲ့သမာဓိတရားတော်များအပေါ်၌ယောသိလေးစားနေတဲ့စိတ်ဓာတ်ရှိခြင်းဆိုတဲ့ဒီအကြောင်းတရားတွေနဲ့ပြည့်စုံဖို့ဘာလိုအပ်တယ်လဲဆိုတော့နံပါတ်6အဖြစ်နဲ့မြတ်စွာဘုရားဟောကြားထားတဲ့သောဝသတ္တထာဆိုဆုံးကလွယ်ကူခြင်းဆိုတဲ့ဤဂုံလေးနဲ့ပြည့်စုံဖို့လိုပါတယ်။ဉာဏ်တော်မြတ်ကဖြစ်စေလူဥပဒကတေကတေကမအချင်းချင်းပဲဖြစ်စေတူဥနဲ့တူပြောဆိုလိုက်တဲ့အချိန်ခါမှာနားလေလွယ်တဲ့စိတ်ထားလေးတွေရှိဖို့လိုတယ်။ဆိုဆုံးကလွယ်ကူတဲ့စိတ်ထားလေးတွေရှိဖို့လိုပါတယ်။တချို့ပုဂ္ဂိုလ်တွေကသုံးဆုံးမှရင်တော့ဘာမှပြန်မပြောဘူး၊ကြွယ်ရကြတော့လုပ်ငန်းခွင်ကိုအောင်မြင်မြင်အကောင့်ထဲပေါ်ပြီးမလုပ်နိုင်ဘူးဂတိတော့ပြေးလိုက်တယ်။အဲ့ဒီပုံစံမျိုးတွေမဖြစ်စေနဲ့နော်။သုံးဆုံးမှလွယ်ကူတယ်ဆိုတာကသုံးမှသည့်အတိုင်းလိုက်နာပြုကျင့်တဲ့ပုဂ္ဂိုလ်မျိုးဖြစ်ဖို့လိုတယ်။ဒီတော့သီလကျင့်စဉ်ပိုင်းကိုဆရာသမားကသုံးဆုံးမှလည်းရင်
ဒီသီလจิตစဉ်ကိုပြည့်ပြည့်စုံစုံရှင်ရာဟုလာတို့ကတော့ဖြစ်ခြင်းနဲ့သူတော်ကောင်းဖြစ်ဖို့လိုတယ်လက်တွေအကောင်းဖြစ်ဖို့နိုင်တဲ့ပုဂ္ဂိုလ်ဖြစ်ဖို့လိုတယ်တမာတိจิตစဉ်ဘိုင်းကိုစုံစုံမှလိုက်ရင်လဲဒီတမာတိจิตစဉ်ဘိုင်းကိုလက်တွေအကောင်းဖြစ်ဖို့နိုင်အောင်တကယ်လက်တွေလိုက်နာပြည့်ခြင်းနေတဲ့သူတော်ကောင်းဖြစ်ဖို့လိုတယ်ဉာဏ်จิตစဉ်ဘိုင်းကိုစုံစုံမှလိုက်ရင်လဲဉာဏ်จิตစဉ်ဘိုင်းကိုတကယ်လက်တွေလိုက်နာပြည့်ခြင်းနေတဲ့သူတော်ကောင်းဖြစ်ဖို့လိုတယ်ဒီလိုတကယ်လက်တွေလိုက်နာပြုခြင်းဘာမှဆုံးဆုံးမှလွယ်ကူတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်။နောက်တစ်ခုကဒီလိုဆုံးဆုံးမှလွယ်ကူတဲ့ပုဂ္ဂိုလ်ဖြစ်နိုင်ရေးအတွက်အရေးအကြီးဆုံးသောအင်္ဂါရက်ကဘာလဲလို့မေးတော့ကလျာဏမိတ်တာနံပါတ်9အဖြစ်နဲ့ဘုရားဟောထားပါတယ်။မိကောင်းဆွေကောင်းဆရာကောင်းတမကောင်းရှိခြင်းဆိုတဲ့အင်္ဂါရက်ဖြစ်ပါတယ်။မိကောင်းဆွေကောင်းဆရာကောင်းတမကောင်းဆိုတဲ့အင်္ဂါရက်ကအလွန်အရေးကြီးတဲ့အကြောင်းရှင်အနန္ဒကိုမြတ်စွာဘုရားလည်းဟောကြားခဲ့ဘူးပါတယ်နော်။လောကမှာဘုရားသာမပွင့်ခဲ့ရင်ဘုရားရှင်ကသာဒီသစ္စာလေးပါးနဲ့စတဲ့တရားစကားကိုမဟောကြခဲ့ဘူးဆိုရင်ဘိုးဘေးမှလွတ်သွားတဲ့ပုဂ္ဂိုလ်နောက်ဘေးမှလွတ်သွားတဲ့ပုဂ္ဂိုလ်သေဘေးမှလွတ်သွားတဲ့ပုဂ္ဂိုလ်ဆိုတာလောကမှာဘယ်လို့မှမရှိနိုင်ဘူးစသည်ဖြင့်မြတ်စွာဘုရားလည်းဟောကြားထားတဲ့သုတ်တန်ရှိပါတယ်နော်ဘောဓရတန်ရုပ်မှလည်းရှိပါတယ်ဒါကြောင့်မဂ္ဂင်ရှင်ပါကျင့်တဲ့တရားတွေကိုစနစ်တကျဟောကြားပြတာဆုံးဆုံးမှမိမ့်မဲ့ဆရာကောင်းဓမ္မကောင်းမိကောင်းဆွေကောင်းဆိုတာလည်းလိုအပ်ပါတယ်နော်အဲ့ဒီလိုလိုအပ်နေတဲ့အချိန်ခါမှာခုလိုအင်္ဂါရ9ချက်ဘုရားရှင်ရဲ့ယုတိလေးစားတဲ့စိတ်ဓာတ်ရှိခြင်းတရားတော်အပေါ်နဲ့ယုတိလေးစားတဲ့စိတ်ဓာတ်ရှိခြင်းသံဃာတော်အပေါ်နဲ့ယုတိလေးစားတဲ့စိတ်ဓာတ်ရှိခြင်းသိခာ300အကျင့်များနဲ့ယုတိလေးစားတဲ့စိတ်ဓာတ်ရှိခြင်းတမာတိတရားတော်များအပေါ်နဲ့ယုတိလေးစားတဲ့စိတ်ဓာတ်ရှိခြင်းဆိုးဆုံးမှလွယ်ကူခြင်းဆရာကောင်းတမကောင်းမိကောင်းဆွေကောင်းရှိခြင်းဆိုတဲ့ဒီအင်္ဂါရ9ချက်နဲ့ပြည့်စုံညီညွတ်နေတဲ့ယန္တော်အဖို့ပြည့်စုံညီညွတ်နေတဲ့ဥပဒကဥပတိကမ္မတိအဖို့ကာနာတော်မှာဆုတ်ယုတ်ပျက်စီးမှုဆိုတာဘယ်လိုမှမဖြစ်နိုင်ဘူးတိုးတက်ကြီးပွားမှုသာဖြစ်နိုင်ပါတယ်ဆိုပြီးတော့မြတ်စွာဘုရားကဟောပါတယ်နော်အရှင်သာရိပုတ္တရာကြီးကလည်းထိုးချိုအဘိထောက်ခံလျက်ထက်ဆင်ပြီးမြတ်စွာဘုရားအတယောက်ထားပါတယ်ဒုလျောက်ထက်ချက်ကိုလည်းမြတ်စွာဘုရားကအကြည်ပြုတတုခေါ်ထားပါတယ်နော်ဒါကြောင့်ဒီနေ့ကြောရတော်မူလာကြအကုန်သောဇေယတော်တန်ဃာတော်အရှင်မြတ်တို့နှင့်တကဝကြောရလာကြအကုန်သောဒဂါဒဂမပေါင်းတို့လည်းအတုသဖြင့်အလေးကရုပြုအပ်တဲ့သီလကျင့်တဲ့သမာဓိကျင့်တဲ့ပညာကျင့်တဲ့တွေကိုသံဃာတံပါကျင့်ကြကြုပ်ကိုပေါင်းများအထုပ်တဲ့ပုဂ္ဂိုလ်တွေဖြစ်သည့်အပြင်မိမိတို့ကိုယ်တိုင်ကဒီသီလကျင့်တဲ့သမာဓိကျင့်တဲ့ပညာကျင့်တဲ့ခေါ်တဲ့ကျင့်စဉ်သုံးရအကျင့်များအပေါ်၌တော်၎င်းသမာဓိတရားတော်များအပေါ်၌တော်၎င်းယောသည်လေးစားနေတဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်တွေဖြစ်ကြပါစေလို့ခွန်ကြီးတန်ကျွန်းပါတယ်ဘုရားသာသနာစီရာတိတ်တုဘုရားသာသနာစီရာတိတ်တုဘုရားသာသနာစီရာတိတ်တု